အခုလက်တလောကတော့ဘာမှ show ဝဲတွေဆိုတာတွေအားလုံးရက်ထားရဲ့ပြီးတော့ဖူးရဲ့သချင်းခွေလေးဖူးလုံးနေပါတယ်လို့ဟုတ်သချင်းခွေကမကြခင်ထွက်လာတော့မှပါအခုကိုသားငယ်လည်းပဲသူသချင်းခွေလုံးနေပြီဆိုတော့သူထွက်ပြီးသွားလို့ရှင်ဖူးထွက်လာမှာပါဟုတ်ကဲ့တချင်းကတော့ပုံစံကမျိုးစုံပါပဲဖူရို idol မှာလည်းပဲပုံစံမျိုးစုံစုပ်ခဲ့ရတယ်ပေါ့နော်ဆိုတော့အဲ့ဒီတော့ကလည်းပြည်သက်တရားရသမတူတာတွေခံစားပြီးတော့အားပေးခဲ့ကြရတယ်ဆိုတော့ဒီခွေထဲမှာလည်းပဲရသမတူပဲနဲ့ပုံစံမျိုးစုံလေးထည့်ထားပေးရရှင်ဟုတ်ဥမာလူကြီးရဲ့အတွက်ဆိုလို့ရှိရင်လည်းပဲလူကြီးရဲ့နဲ့တိုက်ဆိုင်တဲ့လောကဆန်ဆန်တခြင်းမျိုးလေးပါတယ်လူငယ်တွေအတွက်လည်းအသေးကွေးတာတွေချစ်တာတွေပါတယ်လို့ကလေးတွေအတွက်လည်းပဲချစ်စရာကောင်းတဲ့တခြင်းလေးပါပါတယ်ကွာရေပေါ့နော်ဒီပြိုင်ပွဲတုန်းကလည်းပဲကိုအတိအကျ detail လေ့ကျင့်ခဲ့ရသလိုဒီ studio ထဲမှာတခြင်းဆိုတော့လည်းပဲကိုရဲ့တခြင်းတွေပြိသက်ကိုအကောင်းဆုံးချပြချင်တဲ့အတွက်ကြောင့်မလို့ studio ထဲဝင်တဲ့အချိန်မှာလည်းပဲတလုံးချင်းစီအမားရှိတိုင်းပေါ့နော်ဆရာနဲ့ဆရာမနဲ့ကလည်းအမြဲဘေးမှာ guide လုပ်ပေးနေတာဖြစ်တဲ့အတွက်ကြောင့်မလို့တလုံးချင်းစီကိုအမားရှိတိုင်းထောက်ပြပြီးတော့မှာပေါ့နော်အကုန်လုံးပြင်ခဲ့ရတာပေါ့နော်ဆိုတော့ခက်ခဲပါတယ်အဓိကတော့ပေါ့နော်ပြိုင်ပွဲဆိုတာတည်းကို stage ပေါ်မှာကိုသည်ဖြောပြနေပါတယ်ပေါ့နော်ဖြောပြနေတယ်ဒီပြိုင်ပွဲတယောက်နဲ့တယောက်တိုက်ခိုက်တာမျိုးမဟုတ်ဘဲနဲ့အားလုံးညီကောင်မှာစိတ်သက်လူမျိုးပဲစီစီလုံးလုံးနဲ့သွားမယ်ဆိုလို့ရှိရင်တော့သူတို့တွေဖြည့်ရှင်းခိုင်းတဲ့ quiz တွေရောပြီးတော့မှအမှတ်ပေးတဲ့စီးမြင်နေထဲမှာပဲကိုရောက်နေမှာပါလို့ဘာဖြစ်လို့လဲဆိုတော့ဒီတချင်းပြိုင်ပွဲကမိသားစုတွေအားလုံးလို့ဖြစ်သွားမှာပဲဒီ top 10မရောက်ခင်မှာတင်ကိုအားလုံးကမိသားစုလို့ဖြစ်သွားမှာအဲ့ဒီမောင်မောင်နှမစိတ်သက်တွေအေးရှိလားမရှိဘူးလားပြီးတော့မှကိုဒီတချင်းပေါ်မှာဘယ်လိုမျိုးတွေ creative လုပ်မလဲဆိုတာတည်းအဲ့ဒီလိုမျိုးစိတ်သက်ရေးရပိုင်းဆိုင်ရာလည်းအများကြီးစမ်းသပ်တဲ့အတွက်ကြောင့်မလို့အများကြီးများကြီးတော့ပြင်ဆင်နေရမလို့ပါဘူးကိုစိတ်ကရှင်းရှင်းလေးပဲအားလုံးမိသားစုလို့သဘောထားပြီးညီကောင်မတွေလို့သဘောထားပြီးတော့အားလုံးစီစီလုံးနဲ့ကြိုးစားသွားလို့ရှိရင်အောင်မြင်ပါပါဟုတ်ဟုတ်ဖူရိုစီဇန်2အနေနဲ့ပြောရရင်တော့အပြင်မှာ fan တွေကတော့ရှိမှာပဲလေနော်သူဟာကိုဟာနဲ့ရှိကြမှာပဲဒါပေမဲ့အပြင်မှာဘလောက်ပဲတိုက်ခိုက်နေပါစေအားလုံးကတော့အထင်မှ OK ပဲခုနကဖူပြောသလိုမျိုးမောင်တော်မစိတ်တက်နေပါတော့တယောက်နဲ့တယောက်ကတော့စီစီလုံးလုံးပဲအားလုံးတစ်ချင်းနေအတူတူကျင်းကြတယ်အတူတူဆိုကြတယ်အားလုံးစီစီလုံးလုံးနဲ့ရှိနေတယ်ဒါပေမဲ့အပြင်မှာတော့တယောက်နဲ့တယောက်ကတော့အနိုင်ရစေချင်တဲ့လူတွေအနိုင်ရစေချင်တဲ့စိတ်ဓာတ်ကြောင့်မလို့သူတို့လည်းတယောက်နဲ့တယောက် fight ကြတာမျိုးတွေရှိရပါတော့ဒါပေမဲ့အားလုံးကတော့အထင်မှစီစီလုံးလုံးပါပဲလူတယောက်ကိုလူအများကြီးကြိုက်ဖို့ဆိုတာတည်းဘယ်လိုပြောမလဲနော်တယောက်နဲ့တယောက်တော့အကြိုက်ချင်တူကြမှာမဟုတ်ဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မလို့အတိုက်ခိုက်လေးတော့ရှိလာမယ်ဒါပေမဲ့လည်းဖူးတို့အနေနဲ့ဆိုရင်တော့အထင်ထဲမှာအားလုံးကမောင်နှမတွေလိုပဲအေးဆေးပဲဟုတ်ကဲ့ဟုတ်ကဲ့စီနီယာတယောက်အနေနဲ့တော့ဘာမှမမှချင်ပါဘူးဖူးကတော့ပြောသလိုပဲတချင်မြင်များနားထောင်ပါတချင်အများကြီးနားထောင်လို့ရှိရင်ကိုသူတို့ပေးရဲ့ quiz တွေအားလုံးဖြေနိုင်ပါလိမ့်မယ်ပြီးတော့မှအခက်ခဲအများကြီးဘယ်လောက်ပဲကြုံလာကြုံလာကိုသွားမယ် target တစ်ခုထဲကိုပဲကိုစူးစမ်းပြီးတော့မှသွားပါလို့အဲ့ဒီဘန်းတိုင်းကိုကိုရောက်ပါလိမ့်မယ်အဲဒီနေ့ဒီချိန်ထိဖူးအားပေးလာတဲ့ပရိသတ်ကြီးကိုကျေးဇူးအများကြီးတင်ပါတယ်မကြာခင်မှာလည်းဖူးရဲ့တချင်ကိုထွက်ရှိလာတော့မှဖြစ်တဲ့အတွက်အားလုံးကအားပေးဖို့လည်းမျှော်လင့်ပါတယ်အများကြီးစူးစမ်းထားပါတယ်ဆက်ပြီးတော့မှလည်းဖူးအားပေးပါချစ်ပေးပါပရိသတ်ကြီးအားလုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ရှင်Thank you.